ပြခဲ့တဲ့စတေမာဆယ်ရက်နေ့ကချောင်းမြို့နယ်အတွင်းကလေးတခိုးဆိုတဲ့ကောလာဟာလာစကားကြောင့်လူတယောက်သေဆုံးခဲ့ရပါတယ်2018ဂျာဖြတ်ရွေးကောက်ပွဲနီလာလာနဲ့မျှတခြားမြို့နယ်တွေမှာလည်းချောင်းဦးဖြစ်စဉ်လိုပြည်သူတွေအထိတ်တလန့်ဖြစ်အောင်ကောလာဟာလာဖြတ်ဝေတာတွေရှိနေပြီးနောက်ထပ်လည်းဖြစ်လာနိုင်တာကြောင့်တိုင်းအစိုးရအနေနဲ့စီးစစ်အရေးယူပေးဖို့ပလဲမြို့နယ်ကိုယ်စားလှယ်ကတိုင်းလွှတ်တော်အစည်းအဝေးရှေ့ရမြောက်နေ့မှာမေးမြန်းခဲ့တာပါချောင်းဦးမြို့နယ်မှာဒီစိတ်မနှက်တဲ့လူတယောက်ကိုကလေးတခိုးလို့ကြေးဝါလူတို့ကထင်မှန်မှပြီးတက်ဖြတ်မီးရှို့လိုက်တာပေါ့ဒီအပေါ်မှာကျွန်တော်တို့သုံးသပ်တာကဒါဒေါရအလျောက်မဟုတ်ပဲကောလာဟာလာတည်င်းရဲ့ဆိုးကျိုးကိုယုံစားပြီးတော့ဖြစ်သွားတယ်ပေါ့နော်ဒီဟာတွေကအမှတ်တမဲ့ဖြစ်တာမဟုတ်ဘူးဒါတွေကကျွန်တော်တို့နိုင်ငံရေးအရာလဲ2018ဂျားပြတ်ကာလအတွင်းမှာအချိန်နဲ့အခါနဲ့ဒီပြဿနာကိုဖန်တီးတယ်လို့မြင်တယ်ချောင်းမြို့နယ်မှာဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့ချောင်းမြို့မှာရဲစခန်းက215မြင်းတောင်2018ရာစသက်ကြီးဥပဒေပုံမှ302 102 114နဲ့အမှုဖွင့်ထားသလိုတရားခံ73ဦးကိုဖမ်းဆီးစစ်ဆင်နေပါတယ်ဒီဖြစ်စဉ်ထက်အရင်ဩဂုတ်လအတွင်းကလည်းမြင်းမှုမြို့နယ်မှာမတင်ငါသူတွေ့ရှိလို့လူစုလူဝေးဖြစ်ပေါ်ခဲ့ပါသေးတယ်တပ်ဆိုင်ရာရဲတပ်ဖွဲ့ကအချိန်မီတားဆီးစစ်ဆင်နိုင်ခဲ့လို့ပြည်လည်ခဲ့တာပါနောက်ထပ်အလားတူကိစ္စတွေမဖြစ်စေဖို့တိုင်းအစိုးရကစောင့်ကြည့်ရေးဖွဲ့ကလှုပ်ဆောင်သွားမယ်လို့နယ်လုံးဝန်ကြီးကပြောပါတယ်လူများတိတ်နေဖြစ်နေတဲ့ပေါ်လာစင်းများရှင်မြင့်မရှိကုန်းလူတော်တို့များနဲ့ပတ်သက်ပြီးတော့ပါ။ဣကြခံနဲ့တက်ပြီးခံကြများပြီးပြီဆိုတာကကုရေရရေးပြီးဆောင်ရဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့အခွင့်အရေးနဲ့လူမျိုးကောလာသေးတွေကိုစောင့်ကြည့်ပေါ်ထွက်နိုင်ရေးစောင့်ကြည့်ဖွဲ့ညချဖွဲ့ပြီးပြောမှာဒါလို့ဖြစ်နေမှုဖြစ်ဒီဖြစ်စီအတွက်ညချစဉ်းစားရေးဆွဲတောင်းရတော့မှာဖြစ်ပါတယ်။ပြည်သူတွေအထိတ်တလန့်ဖြစ်အောင်အခုလိုကောလာဟာလာတွေအမုန်းစကားဖြန့်တာတွေကနိုင်ငံရေးအရာယူရချက်ရှိရှိလောက်တာလို့ယူဆပြီးတစုံတယောက်တစုတစ်ဖွဲ့ကလုံနေတာဖြစ်နိုင်တယ်လို့လဲကိုစလဲကသုံးသပ်ထားပါတယ်။စကိုင်းတိုင်းအတွန်းနဲ့ဖြစ်တာတည်းမဟုတ်ပါဘူး။ကျွန်တော်တို့ဥပမာတစ်ခုပြပါမယ်။အခုဖတ်အံပေါ့နော်။ကင်းပြည်နယ်ဖတ်အံအကျဉ်းတောင်အကျဉ်းသား40ကျုံဖွက်ပြေးလွတ်မြောက်သွားတယ်။ဒါဟာလဲကျွန်တော်တို့ချောင်းဦးမှာဖြစ်ပြီးတိတ်မကြောက်တပတ်တောင်ကောင်းကောင်းမကြတယ်ဘူး။ဖြစ်သွားတယ်ဆိုတော့ဒီဟာတွေကိုသုံးသပ်လိုက်တာနဲ့ကျွန်တော်တို့ဒါဟာဟိုနိုင်ငံရေးအရာယူရချက်ရှိရှိဣတူတွေစိုးရိမ်ထိတ်လန့်မှုဖြစ်အောင်လူပုဂ္ဂိုလ်တဦးတယောက်သို့မဟုတ်အဖွဲ့အစည်းတစ်ခုခုကလုံနေတယ်လို့ကျွန်တော်တို့ကသုံးသပ်တယ်။အဲ့တော့ဒီလိုတွေလုံနေတယ်ဆိုတာကျွန်တော်တို့ကလွတ်တော်တဲ့ကနေပြည်သူတွေအများကိုသိစေချင်တယ်။ရသောကျင်ထုံးဥပဒေမှာတတ်မှတ်ပြဋ္ဌာန်းထားတဲ့အတိုင်းပြည်သူတွေအနေနဲ့လည်းရရွာအေးချမ်းသာရာရေးတရားဥပဒေစိုးမိုးရေးလုံခြုံရေးကိစ္စတွေမှာသတင်းပေးကြဖို့ဥပပေါင်းပါဝင်ကြဖို့နဲ့လက်ရှိရဲအင်အားအရာရဲတပ်ဖွဲ့တွေလည်းမဆောင်ရွက်နိုင်ဘူးလို့ဝန်ကြီးကပြောဆိုခဲ့ပါသေးတယ်။ကျွန်တော်အောင်ကိုလက်ပေါင်း